American Pirazushi, Tain, Nason Kiban Dinea, Do, Tain Yoshi Chen, Bianle Chichani, Tai, Yongan Takuma Gozalemia, Domaho, US Trenchini, Tain Sumumia, Akay Shikelin, Dodi, Tain, Jozoyan, Dranga, Tizet, Tenet, Dresomi Pity. Tenet, Temidazo, Dra, Children's Season Hadi, Lonjo, and the Again Yue, Tassin, Tanshin Mushido, and Yado, Tain Aposami Pity. Soba and Yadrin, a chicken, Bri Boga Pisimia, ain't don't you see, a don't sound yane, can I use a doubt how about Mutakuru Bashimi Pity? Shall she be now Yama Jammy a chain dreamer? Then the Bianle Chichani Tai agency ma when Namia can do some yammy pity. Bianle Chichani Tai, young and the then I look at in the Achatai when some who are top and be nippy. American beat out soon night, then any time who put her mouth on yet don't say my goes at drain, then I chado Lulu when some who may have been chased away me pity. ແລະອ່ຈະຊະນີທາງຍົງງານວັນນະມຍາທີ່ເຕອາອະກຸນຍີເບຍອັນອັດຊິເນຈາມີຜິດທີ່ເຕອະດິກະສັດຕະຍາມີດຸມຍາອພິຊິເນມີຜິດທີ່ວັນນະມຍາທີ່ເຕອີລັດຊິລູອັດຊະມຍາອາລົງໂກກຸນຍີພຽຊິນເບມີຜິດທີ່ອະກະຍືເຕອັງກະເລລູສັດຕະປ່ຽວສູຈິນບໍ່ຊິຫຼິນຍິນເຕມະບູບານະອະເບຈາສູດໍລູອັດທີ່ວັນສາຫມູມຍາອາລົງອັດຊະກະປຽນສູຫມູອາລູອັດດະລູທောက်ປັ້ນໄປດ້ວຍມີຜິດປາທີ່ သက်မိသားစုအတွင်းရှိအသက်ပြည့်အရွယ်ရောက်ပြီးသူတဦးစီတိုင်းအားကိုယ်ရေးကိုယ်တာကိစ္စသုံးဆွဲရန်အတွက်ငွေကြေးပမာဏအနည်းငယ်ပေးအပ်ထားမည်ဖြစ်သည်။သက်မိသားစုအရွယ်အစားနှင့်အညီအစားအသောက်သို့မဟုတ်အစားအသောက်အသုံးစရိတ်တစ်ခုအားထောက်ပံ့ပေးမည်ဖြစ်သည်။ ၎င်းတို့သည်တင်းအလောက်ခံရှာဖွေမှုတွင်တင်းအားကူညီထောက်ပံ့ပေးနိုင်သည့်အလောက်ခံရှာဖွေရေးဝန်ဆောင်မှုများ၌တင်းစီးရင်ပေးသွင်းနိုင်ရန်အတွက်ငါအကူအညီပေးအပ်သွားမည်ဖြစ်သည်။တက်မိသားစုရဲ့အနာဂတ်နှင့်ပူလုံပြည့်စုံရေးအတွက်အလောက်ခံတစ်ခုရှာဖွေခြင်းရရှိခြင်းအလောက်အားထိန်းသိမ်းထားနိုင်ခြင်းသည့်အရေးကြီးပေသည်။မိမိလိုအပ်ချက်အားမိမိဘာသာဖြည့်ဆည်းနိုင်ရန်အတွက်အလင်းမြန်ဆုံးနည်းလမ်းမှာ
ဒီနေ့ကျွန်တော်တို့ရဲ့ရန်ကြက်တစ်ခုဖြစ်ပေသည်။သင်ကလေးများအားအခမဲ့ဖြစ်သည့်အများပြည်သူပိုင်းကြောင့်တစ်ကြောင်တွင်စည်ရင်ပေးသွင်းနိုင်ရန်အလို့ငှာသင်အားကူညီဖောက်ပံ့ပေးသွားမည်ဖြစ်ပါသည်။အကယ်၍သင်နှင့်သင့်မိသားစုသည်အင်္ဂလိပ်စကားမပြောဆိုနိုင်လျှင်ပြန်လည်အခြေချနေထိုင်ရေးရုံးခန်းဝန်ထမ်းများသည့်အင်္ဂလိပ်ဘာသာစကားသင်တန်းတစ်ခုအားသင်ရှာဖွေတက်ရောက်နိုင်ရန်အတွက်ကူညီပေ
ပြန်လဲအခြေချနေထိုင်ရေးရုံးငန်းဒီရင်းကျက်မှုတင်တဲ့တခုအားထောက်ပံ့ပေးမည်ဖြစ်ပြီးသင်လိုအပ်ချိန်တိုင်းကျန်းမာရေးဝန်ဆောင်မှုများအားသင်မိတို့ဝင်ရောက်ရယူနိုင်ကြောင်းမိတို့ပေးချေမှုပေးရမည်ဖြစ်ကြောင်းစားရှိပြီးတော့ကိုလည်းရှင်းလင်းပြောကြားဝါမည်ဖြစ်ပါသည်အကယ်၍သင်၏အလို့ရှင်မှတဆင့်ကမ်းလှမ်းထောက်ပံ့ပေးထားခြင်းမရှိလင်ပင်ကျန်းမာရေးအာမခံအားသင်လျှောက်ထားနိုင်ရန်အတွက်သို့မဟ
ဒီနေ့ကတော့ဒီညနေခင်းပိုင်းအစီအစဉ်ကိုတင်ဆက်ပေးခဲ့ပါမယ်။၎င်းတင်နန်းသည်ပြန်လည်နေရာချထားရေးထောက်ပံ့မှုစင်တာ၌တင်သက်ရောက်ခဲ့သည့်ယဉ်ကျေးမှုတင်နန်းပေါ်တွင်အခြေပြုကတည်ထောက်ထားခြင်းဖြစ်ပါသည်။ယဉ်ကျေးမှုတင်နန်းသည်တင်ရွရွအဖွဲ့အစည်းအသင်းနှင့်ပတ်သက်၍တင်ပုံမိုလေ့လာသင်ယူနိုင်ရန်အတွက်အထောက်အကူပြုပေးမည်ဖြစ်ပါသည်။ အမေရိကန်ပြည်ထောင်စုသို့တင်ရောက်ရှိချိန်မှစတင်ပြီးတင်သည့်အမေရိကန်နိုင်ငံပြည်ထောင်စုနိုင်ငံသားအားလုံးအပေါ်ကာကွယ်ပေးထားသည့်တူညီသောဥပဒေများ၏ကာကွယ်ပေးမှုကိုရရှိမည်ဖြစ်သည်။အမေရိကန်ပြည်ထောင်စုသို့တင်ရောက်ရှိချိန်မှစပြီးတင်သည့်အမေရိကန်ပြည်ထောင်စုနိုင်ငံသားအားလုံးအပေါ်ကာကွယ်ပေးထားသည့်တူညီသောဥပဒေများ၏အကာအကွယ်ပေးမှုကိုရရှိမည်ဖြစ်သည်။တင်သည့်တရားဝင်အခြေချနေထိုင်သူတဦးအဖြ
Jangan leh cecah ni tanya wanita ni ada dengan dua dua pelu sanga. Then mimin kau aku yang ni naik saya dua tahu pupu naik di season tu aku aduh ye so account deh pos sanya jamin cepat ni. Pertama ya dong sama ya kau segala jalan bina. Nampak tu aku ni tahu bangun ni alu alin. Sekarang tu di tengah acara tu lulu wanita mumiya tu mahu asuhan wanita mumiya pun cecah demi cepat ni. American bilang tu naik ni tanya ni mata ni jalan dua bina.但那都没打住的，只要我面人里头两匹来人，小他没去巴的。小西边那俺那家人，等的 American 那个那匹来人，小他难度的。